မွေးရပါယောဂတစ်မျိုးဖြစ်တဲ့ attention deficit hyperactivity disorder လို့ခေါ်တဲ့ ADHD ယောဂဟာကနာမငြိမ်အာရုံစုစိုက်နိုင်စွမ်းချို့တဲ့တဲ့ယောဂတစ်မျိုးဖြစ်ပါတယ်။ ADHD ဟာယောဂလက္ခဏာတွေကိုသိထားရင်ငယ်စဉ်ကလေးဘဝမှာတင်ယောဂစမ်းသပ်သိနိုင်ပြီးပိုဆိုးမလာအောင်စောစောစီစီကုသမှုခံယူနိုင်တဲ့ယောဂဖြစ်ပါတယ်။ ADHD ဖြစ်နေတာကိုဘယ်လိုအရွယ်မှာစသိနိုင်သလဲ။ADHD က autism နဲ့ဘလို့ကွာတယ်လဲစတဲ့ ADHD နဲ့ပတ်သက်လို့သိထားတဲ့အချက်တွေကို UK နိုင်ငံကကလေးအထုကုသမားတော်ကြီးဒေါက်တာခင်ယီဦးက BBC ရဲ့ကျန်းမာရေးရာ Health Matters အစီအစဉ်မှာရှင်းပြပေးမှာပါကျွန်မကသိတာနွေပါဒီတော့ဒေါက်တာခင်ကြီးဦးရှင် ADHD ရှိနေတဲ့ကလေးတယောက်မှာဘယ်လိုလက္ခဏာမျိုးတွေတွေ့ရတတ်ပါလဲလက္ခဏာပြောမယ်ဆိုရင်၅ချက်အဓိကထားပြီးတော့ပြောလို့ရတယ်၅ချက်မှာတစ်ခုက concentration so concentration လို့အင်္ဂလိပ်လိုပြောတာဗမာလိုအာယုံစုဆိုင်နိုင်ခြင်းယော့နွယ်တာဆိုတော့ concentrate အာယုံစုဆိုင်လို့မရဘူးတစ်ခုလုပ်နေတယ်ဆိုရင်အင်္ဂါလုပ်နေတယ်ဆိုလို့ရှိရင်အာယုံစုဆိုင်လို့မရတဲ့အခါကြတော့သူတို့ကခဏလေးပဲ10 second second 20လောက်ပဲအယုံဆိုပြီးနောက်ခုသူတို့နောက်ခုလုံးမှရတော့တယ်ဆိုတော့အဲ့လိုခဏလေးပဲစူးစိုက်နိုင်တယ်နံပါတ်2 check က attention attention ကကြတော့ဟိုအယုံစူးစိုက်တာ ਨੇ နည်းနည်းတူတော့ပေါ့နော် attention ဆိုတာသူတို့ရဲ့အယုံစူးစိုက်မှုဆွဲယူလို့အရန်ခက်တယ်ဘာလို့လဲဆိုတော့သူတို့ကအယုံကပြန့်လွင့်တာပေါ့ဆိုတော့အဲ့ဒီအယုံပြန့်လွင့်တာကလည်းတတိယ check which isdistraction distractibility လို့ခေါ်ဆိုတော့အာယုံပြန့်လွင့်တာတစ်ခုကပါလဲဆိုတော့တစ်ခုလုပ်နေတဲ့အချိန်မှာနောက်တစ်ခုအာယုံဝင်လာလို့ရှိရင်ဟိုဥမာ card စသင်းဖြတ်သွားတယ်တို့အတန်တစ်ခုကြားတယ်ဆိုလို့ရှိရင်အဲ့ဒီဘက်ကအာယုံကချက်ချင်းတိုင်ရောက်သွားတယ်ဆိုတော့အဲ့ဒါအာယုံပြန့်လွင့်တာ distractibility လို့ခေါ်တယ်နောက်တစ်ခုကကျတော့ impulsivity ဆိုတာကစိတ်ညံတာချင်းချင်းစိတ်ဆိုတာမရှိချင်းချင်းစိတ်မရှိဘူးဆိုတော့ဟိုသူများကိုမကောင်းတာတစ်ခုပြောလို့ရှင်ချက်ချင်းပြန်ပြီးတော့ပြောမယ်ဥမာချက်ချင်းပြန်ပြီးတော့ဘယ်လိုခေါ်မလဲကိုလက်ပါနိုင်တယ်ဆိုတော့တုံ့ပြန်ခြင်းကဂျာမှချင်းချင်းမှုအချိန်မရှိဘူးအချိန်ရမကောင်းအဲ့ဒီလိုချင်းချင်းရဲ့ effect ကမရှိဘူးပေါ့နော်သူတို့မချင်းချင်းနိုင်ဘူးဆိုတော့တစ်ခုဖြစ်လာလို့ရှင်ချက်ချင်းတုံ့ပြန်တယ်အဲ့ဒါ impulsivityNow so to watch out about this so restlessness so gnamnina so english lo motor restlessness so gnamnina so to chain lo phlo sha tv ji naw ma ngain ngain ma ji nai di na ma thai lai pi ta khan lo shao twa lai pi lai pi jun tho lai pi lo tv nan ne pyan ji pi da a lo a mye dan motor restlessness so la shiဒါမဲ့ဒီ motor restlessness ဆိုတာကလေးဘုလိုမြင်ရတာဆိုတော့လူကြီးဖြစ်လာတဲ့အခါကျတော့ဒီ motor restlessness တွေကစပြီးတော့ပျောက်သွားတယ်ဘာလို့ဆိုသူတို့ကိုသူတို့ထိန်းနိုင်တာဆိုတော့ဒီ motor restlessness ကပျောက်သွားတယ်တခုတတိထားမှာအဲ့ဒီဒီကိုလက်ကနာမငြိမ်တာကကိုလက်တင်မကဘူးအုံနောက်ထဲမှာလည်းကနာမငြိမ်အဲ့ဒါတိတ်အရေးကြီးတယ်ဘာလို့လဲဆိုတော့သူတို့အုံနောက်ထဲမှာကနာမငြိမ်တဲ့အခါကျတော့သူတို့ကတစ်ချိန်လုံးစဉ်းစားတယ်တခုစဉ်းစားတယ်နော်ဟုတ်ကူရောက်သွားပြန်နောက်ခုရောက်သွားပြန်ပြီဆိုတော့သူတို့ရဲ့စဉ်းစားတဲ့အာယုံတွေကအထင်းမှာတစ်ချိန်လုံးပြောင်းနေအဲ့ဒါဟိုလူတွေကအဲ့ဒါကိုမမြင်ရတဲ့အခါကျတော့ဟိုတိတ်ပြီးတော့သတိမထားကြဘူးဒါပေမဲ့အဲ့ဒါကိုသတိထားဖို့လိုတယ်ဘာလို့လိုလဲဆိုတော့သူတို့ကိုထိမ့်သိမ့်တဲ့ညံသူတို့ကိုပံ့ပိုးတဲ့ညံမှာအဲ့ဒါတွေကတိတ်အရေးကြီးတာဒီလို ADHD ရှိနေတယ်ဆိုတာကိုဘယ်ရွယ်မှာစသိနိုင်မှာလဲဘယ်မှာစတွေ့လဲဆိုရင်ဟိုပြင်းထန်တဲ့ယောဂနဲ့တိတ်မပြင်းထန်တဲ့ယောဂနဲ့ရှိတတ်တယ်။ဆိုတော့တိတ်ပြင်းထန်တဲ့ယောဂဆိုလို့ရှိရင်ကလေးငယ်ငယ်လေးတွေမွေးလာတာနဲ့တစ်နှစ်အောင်တစ်နှစ်နဲ့နှစ်နှစ်ကြာစပြီးတော့တွေ့လာတယ်ဒီလက္ခဏာတွေ။ဆိုတော့အဲ့ဒီအရွယ်မှာဘာစတွေ့လဲဆိုတော့ကလေးကမအိပ်နိုင်ဘူး။ဆိုတော့နေရောညအောင်မအိပ်ဘူး။ဆိုတော့ကလေးလေးကိုအဲ note တိုက်တယ်ဟိုအင်ဂျီတွေပိုင်းလဲပေးအကုန်လုံးလုတ်ပေးတယ်ကစားစရာဆော့စရာတွေပြိုင်ဒါပေမဲ့သူတို့ကမအိတ်နိုင်နေရောညရောညဆိုလို့ရှိရင်မအိတ်နိုင်ဆိုတော့ဒီမိဘတွေက
ကိုယ်မှာထမ်းပြီးတော့ထူဆန်းရှောက်ရတယ်ဒီခါလေးကျရင်ဒီမှာဆိုလို့ရှိရင်မိဘတွေကကားကိုခေါ်သွားပြီးတော့ကားနဲ့ရှောက်ပြီးတော့တညအောင်မောင်းရတယ်ကလေးအိတ်ပေါ့လေအဲ့လိုမျိုးတွေကစိတ်ကိုသိတာတာပဲเนาะဒါပေမဲ့လည်းအဲ့ဒီအချိန်မှာဒီလက္ခဏာတွေက ADHD ကြောင့်ဖြစ်တာပါလို့အတိအကျပြောလို့မရသေးဘူးမရသေးဘူးဆိုတော့တိတ်မပြင်းထန်တဲ့ကလေးတွေကြတော့ဘာဖြစ်လဲဆိုရင်ဒီသုံးလေးခုလက္ခဏာတွေပြအဲ့ဒါကဟိုဘာကြောင့်ဖြစ်ရတာပါလဲသူ့ကိုဖြစ်စေတဲ့အကြောင်းရင်းတွေကဘာတွေပါလဲဘာကြောင့်ဖြစ်လဲဆိုတော့နှစ်ပေါင်းများစွာကြာပြီပေါ့နော်ဆယ်ရာစုများစွာကြာပြီးတော့သူတည်နာပညာရှင်တွေကတော့ရှာဖွေကြတယ်ပေါ့နော်ဆိုတော့ဘာကြောင့်ဖြစ်လဲဆိုတော့တခုကသူကမွေးကလေးကပါလာနောက်မှဖြစ်တာပေါ့နောက်ထပ်ကြတော့အုံနောက်အာယုံကျော်ဒီမှာမရှိမဖြစ်လိုအပ်တဲ့ဓာတုဓာတ်များကအချိုးအစားမမှန်ဆိုတော့မရှိတာတော့မဟုတ်ဘူးဒါပေမဲ့လည်းအချိုးအစားမမှန်ဆိုတော့အဲ့ဒါကြောင့်ဖြစ်တယ်လို့သူတို့သူတိနာပညာရှင်တွေကသိလာတယ်ဆိုတော့အချိုးအစားမမှန်ဆိုတော့ဒီဓာတုဓာတ်တွေအချိုးအစားမမှန်ဆိုတော့ဘယ်လိုလဲဆိုတော့ဒီအာယုံကျော် cell လေးတွေရှိတယ်အယုံကျော် cell ဆို classy လို့ဟောမှာပေါ့လေဒီအယုံကျော် cell တွေကတစ်ခုတစ်ခုစကားပြောကြတယ်တယ်လီဖုန်းနဲ့ပြောသလိုစကားပြောကြအဲ့လိုစကားပြောတဲ့နေရာမှာ cell တစ်ခုကနောက်တစ်ခုကိုပြောတဲ့နေရာမှာအဲ့ဒီမှာဓာတုဓာတ်လေးတွေလွတ်ပြီးဒီဓာတုဓာတ်တွေကမျိုးစားအများကြီးရှိတယ်ဒီ cell အမျိုးစားပေါ်မှာလိုက်ပြီးတော့ဓာတုဓာတ်အများကြီးရှိတယ်ဒါပေမဲ့လေဒီ ADHD မှာကြတော့အဲ့ဒီ cell အမျိုးစားမှာဒီထုတ်တဲ့ဓာတုဓာတ်ရဲ့ဒီဘက်ကခံယူရရှိတဲ့ဓာတုဓာတ်ကအချိုးအစားမမှန်ဘူးမမှန်တော့ဒါကြောင့်မလို့ ADHD ဖြစ်လာတာလို့သူတို့တွေ့ရှိတာပေါ့နော်ဆိုတော့အဲ့ဒါတွေ့ရှိတာတခုအရင်ကောင်းတော့တာပါလဲဆိုတော့ဘာကြောင့်ဖြစ်လဲလို့တွေ့ရှိတဲ့အခါကျတော့ဘယ်လိုကုနိုင်လဲဆိုတာဟိုဖြေရလာတာပေါ့ဆိုတော့အဲ့ဒါကြောင့်ဖြစ်တာလို့သူတို့တွေ့ရှိတယ်ဒီလိုဟိုအာယုံစူးဆိုင်မှုနဲတဲ့ဆိုတော့ဒီ ADHD နဲ့ဒီ autism နဲ့ကရောဘာကွာပါလဲ autism ဆိုတာအဲ့ဒီအင်္ဂလိပ်စကားမှာ auto ကနေလာတယ် auto ဆိုတော့ကိုကိုကိုနော်ဟိုဘယ်လိုခေါ်မလဲ after ပေါ့ပမာလို့ခေါ်တယ် after အဲ့ဒီမှာအတိကကွာပါတယ်ဆိုတော့ ADHD ကကြတော့စကားပြောတဲ့နေရာမှာ तू ကနောက်မကြautism ကြတော့အများအဖြစ်ပေါ့နော်ဒါရေမြအဖြစ်ကြည့်မယ်ဆိုလို့ရှိရင် autism ကလေးရကြတော့စကားပြောနောက်ကျတတ်တယ် not cool not a digger cool bounding ဆက်ဆိုင်ရေးနော်ဆိုတော့ social development ပေါ့ bounding ဆက်ဆိုင်ရေးမှာဒီ autism ကခုနပြောဒီအတကနားတဲ့စကားဆိုတော့သူတို့က bounding ဆက်ဆိုင်မှုမှာသူတို့ကစိတ်မပါဘူးစိတ်ဝင်စားသူများရင်လည်း bounding မဆက်ဆံခြင်းဘူးဒါပေမဲ့ ADHD မှာအဓိကကွာတာပဲ ADHD မှာကျတော့ဒီကလေးတွေအယံပေါင်းသင်ဆက်ဆံကြတယ်အယံကြားကလေးတွေနဲ့သူစောကျင်တယ်ကြားကလေးတွေနဲ့သူကစားကျင်တယ်ဒါပေမဲ့ကစားတဲ့အခါကျတော့အာယုံစိုက်နိုင်စွာမရှိတဲ့အခါကျတော့ဟိုကစားတာအဆင်မပြေဒါပေမဲ့လည်းကစားကျင်တယ်ဆိုတော့ဒီ autism ကလေးကကျတော့သူများစကားပြောရင်သူကသိနာမလဲ ADHD ကလေးကျတော့အကုန်နားလဲဒါပေမဲ့လည်းဘယ်မှာကွာသွားလဲဆိုတော့တစ်ခါလေးကြာရင်တို့အာယုံမဆိုင်တဲ့ခါကျတော့မမိလိုက်ဘူးမမိလိုက်တဲ့ခါကျတော့နားမလည်လိုက်ဘူးဆိုတော့မကြလိုက်ဘူးပေါ့နော်ဆိုတော့ဒါပေမဲ့လည်းတကယ်တမ်းတို့အာယုံကိုဆွဲယူပြီးတော့ပြောမယ်ဆိုရင်တို့အကုန်နားလေတဲ့အဲ့မှာအဓိကကွာပါတာဆိုတော့အဲ့နှစ်ခုကအဓိကကွာ UK နိုင်ငံကကလေးအထုကုသမားတော်ကြီးဒေါက်တာခင်ကြီးဦးရှင်းပြခဲ့တာပါနောက်အစီအစဉ်မှာတော့ ADHD ရှိနေသလားဆိုတာကိုဘယ်လိုနည်းနဲ့စမ်းသပ်နိုင်မလဲဘလို့ကုသနိုင်မလဲဆိုတဲ့အကြောင်းတွေကိုတင်ဆက်ပေးမှာပါ BBC ကထုတ်လွှင့်ခဲ့ပြီးတဲ့ကျန်းမာရေးရာ Health Matters အစီအစဉ်တွေကို BBC မြန်မာပိုင်းရဲ့ Facebook နဲ့ YouTube တို့မှာ Health Matters လို့ရိုက်ထည့်ပြီးရှာကြည့်နိုင်ကြပါလိမ့်ရှင်